ဒီနေ့ကတော့နှုတ်ဆိုင်ခောက်ဆိုရင်ချက်ဖို့အတွက်အလုံးပြင်ဆင်လာတာပါနော်ဒါနှုတ်ဆိုင်ခောက်ဆိုချက်ဖို့အတွက်ဒီမှာပါဝင်တဲ့ပစ္စည်းတွေကိုရပ်ပြမှာဖြစ်ပါတယ်ပထမဦးဆုံးဒီရိုးကြအကျုံခောက်ဆိုရင်နှစ်ထောင်ပြီးရင်ဒီမှာပဲကျန်ပြီးလို့ရှိရင်ဒီမှာချက်သားပြီးလို့ရှိရင်ဒီမှာချက်ချောင်းနဲ့ချက်တုံနီချက်သွေးပဲကျန်နဲ့မငရုတ်ဒီချောင်းချက်တုံနီပဲဦးလုံးအဲ့ဒါနော်ဂျင်းချက်တုံဖြူတရားဖာအချုံမအသားမုတ်နေငယ်နဲ့ဖနွေးမုတ်တို့မနှုတ်ဆိုင်လို့ဖြစ်ပါတယ်နော်ဒါလေးကိုနှုတ်ဆိုင်ခောက်ဆိုချက်ပြပေးသွားမှာဖြစ်ပါတယ်ပထမဆုံးခဏတော့ဆိုင်နေတဲ့ပဲကျန်ကိုပြုတ်ပေးမှဖြစ်ပါတယ်ရှင်ဆိုရင်ပဲပြုတ်ပေးမှာနော်ပဲကျန်အခုဆိုရင်ခဏတော့ပြုတ်ထားတဲ့ပဲလေးကြက်ပါပြီနော်ဒါလေးကိုထောင်းပေးမှဖြစ်ပါတယ်အခုဆိုရင်ဒီမှာပဲကိုဒီလိုအနေထားရရင်ရပါပြီငရုတ်ဒီချောင်းတောင်းနေတော့ထောင်းပေးမှဖြစ်ပါတယ်ရှင်အခုဆိုရင်ငရုတ်ဒီထောင်းလာလေးညက်လာပြီဆိုရင်ဒီမှာချက်တုံးနေလေးထည့်ပေးမှာနော်ချက်သားလေးလောက်ပြီးချက်တုံးနေတူတယ်ပထမဆုံးဖားထည့်မယ်နော်ဒါချက်သားကိုနယ်ပေးမှဖြစ်ပါတယ်ဖားကိုတစ်ဖက်ရည်စုံတစ်စုံထည့်ပါမယ်ပြီးလို့ရှိရင်ဒီမှာအချိုမုတ်ပါအချိုမုတ်ကိုတစ်ဖက်ရည်စုံတစ်စုံထည့်ပါလေရှင်ပြီးရင်အသားမုတ်တစ်ဖက်ရည်စုံတစ်စုံစားလောက်ထည့်ပါလေပြီးလို့ရှိရင်စနွေးမုတ်ပါစနွေးမုတ်ကိုတစ်ဖက်ရည်စုံသုံးဝက်ဆန်ထည့်ပါလေဒါဆိုရင်ချက်သားတွေကိုတမအောင်နယ်ပေးရမှာဖြစ်ပါတယ်အခုဆိုရင်ချက်သားချက်ဖို့အတွက်ကဒီမှာစီထည့်ပေးပါနော်ဒါကချက်သားကိုဟင်းစီပြန်ငှက်လေးလောက်ကိုနော်စီကူလာကျဆွေးမထည့်ပေးပါမယ်နော်စီကူလာပြီဆိုရင်ခုနကတော့ထောင်းလာတဲ့ငရုတ်ဒီနဲ့ချက်တုံးလေးကိုထည့်ပေးပါမယ်ဒါဆိုရင်စီတက်ပြီးတော့မွေးနေအောင်ပို့ပေးပါမယ်တက်လာစီတက်လာမွေးတော့ပြီဆိုရင်ဒီမှာခဏတော့နဲ့နှက်လာတဲ့ချက်သားလေးတွေကိုထည့်ပေးပါမယ်နော်ချက်သားကိုရောထည့်ပေးပါမယ်ဒီကတော့ထည့်ပြီးဆိုရင်အားလုံးရောတမမှုပေးပါမယ်ရှင်ဒီမှာတော့ချက်သားလေးကိုချက်တင်နေတော့မယ်နော်ဒီနေ့လည်းဝဲကြက်ပြီးတော့ဒီဝဲပြီးတော့ဒီနေ့ထားလဲအောင်လုပ်လို့ရှိရင်ရပါပြီရှင်ဒီမှာချက်တုံးဖြူနဲ့ဂျင်းကိုတက်ခွဲထောင်းပေးရမှာနော်ဖြူနဲ့ဂျင်းကိုညက်နေတော့ထောင်းပေးပါမယ်စီကိုထည့်ပြီးတော့ခုနကတော့ထောင်းလာတဲ့ဂျင်းနဲ့ချက်တုံးဖြူလေးကိုစီတက်ပေးမှဖြစ်မယ်ဒီကိုပူလာပြီးလို့ရင်ဂျင်းချက်တုံးဖြူလေးကိုစီတက်ပါမယ်ဒီနေ့မှာအယောင်တွေမောက်လေးထည့်မှဖြစ်မယ်ချက်ချက်တော့လေးကိုဒီလိုစစ်စစ်ကြည့်ရတဲ့ဒီလိုရောပြတ်တက်တယ်နော်အခုဆိုရင်ဒီမှာချက်တုံးနေနဲ့ချက်ချက်တော့ကိုရောပြီးတော့တည်တင်ထားပေးရမှာဖြစ်ပါလိမ့်နော်ဒီမှာချက်ချက်တော့နဲ့ချက်တုံးနေနဲ့တည်ထားရတယ်နော်ကိုကနေခဏတော့ကပြုတ်ပြီးထောင်းလာတဲ့ပဲကျန်းလေးကိုနော်အဲ့လည်းပဲကျန်းလေးထည့်ပေးပါမယ်ထည့်ပြီးလို့ရှိရင်ခဏတော့ကချက်ထားတဲ့ချက်သားကိုထည့်ပေးလို့ရှိရင်ချက်သားလေးလေးလိုက်လာပြီးတိုးပြီးခုနတော့ကလီထားတဲ့ချက်သွေးပြီးတော့ပဲပြားလေးကိုထည့်ပေးပါမယ်ရှင်ပြီးရင်ဒီမှာချုံမောင်းတစ်ပိတ်သုံးနှစ်စုံထည့်ပါမယ်ပြီးရင်ဆာတစ်ပိတ်သုံးတစ်စုံထည့်ပါမယ်ပြီးရင်ဒီမှာကြားထည့်ပေးပါမယ်ရှင်ကြားကိုတစ်ပိတ်သုံးနှစ်စုံထည့်ပေးပါမယ်နားနော်ငွေပေးလိုက်ပါမယ်အခုနှုတ်ဆိုင်ခောက်ဆွဲလေးကတော့ဒီပါပြီနော်အရာလေးကလည်းစားချင်းတရားလေးပါခုစပွင့်နေပါနော်ဒါကချက်ချနာလူအောင်ချက်တုံးကုန်လေးတွေလူအောင်လို့တဲ့ခုဆိုရင်ပွဲစုနေတဲ့ဒီလိုပဲဆက်နေတော့ချက်ချနာလေးချက်တုံးကုန်လေးနဲ့ချက်သားပဲပြန်ချက်သွေးတွေနော်အနေနဲ့တော့လူစိမ်းလေးထည့်ပေးပါမယ်ရှင်လူစိမ်းနော်လူစိမ်းထည့်ပေးလူစိမ်းထည့်ပါမယ်လူစိမ်းကိုနောက်ဆုံးဟင်းအိုးချခံဒီမှာထည့်ပေးရမှာဖြစ်ပါတယ်ဆိုင်ခောက်ဆွဲလေးကြက်ပါပြီနော်လူဆိုင်ခောက်ဆွဲလေးကွဲစားမယ်ကြက်သွန်နီနန်းပင်တန်လျာကြီးတို့ကိုအစိမ်နဲ့တင်လာတာဖြစ်ပါလိမ့်ရှင်